ကဘာဦးဆန်မှာတော့ state တကောင်နဲ့ LS တကောင်နဲ့ရှိနေပါတယ်သူတို့နှစ်ယောက်ဟာတောတစ်ခုကြားမှာတယောက်တည်းနေတယ်ပေါ့နော်သူတို့ဘေးနားမှာ village တစ်ခုလည်းရှိနေပါတယ်ပြီးရင်အိမ်ခေါင်းဘုံပေါ်မှာ Java crafter နဲ့ NVIDIA ကတော့ရှိနေကြတယ်ဘာလို့လဲတော့ကျွန်တော်လည်းမသိပါဘူးအဲ့တော့သူတို့နှစ်ယောက်ရဲ့စွန့်စားခန့်ကိုကြီးလိုက်ရအောင်ခင်ဗျတနေ့မှာတော့စတိဆိုတဲ့တယောက်ကသူနည်းနည်းရားပြီးတော့ရေကန်တစ်ခုကိုသွားတယ်ပေါ့နော်အဲ့ရေကန်ကဆူတောင်းပြည့်ရေကန်လို့ခေါ်တယ်ဗျဒါပေမဲ့အဲ့ဘေးနားမှာရှိတဲ့တစ်ပင်ကတော့အရန်ကိုချိန်စာတည်နေတဲ့တစ်ပင်ပါအဲ့တစ်ပင်မှာနတ်ဆိုးတစ်ယောက်ရှိနေလို့လည်းသူတို့ပြောကြပါတယ်အဲ့ဒါကိုစတိကနေပြီးတော့အပေါ်မော့ကြည့်ပြီးဟာဘသူဘာရှိလဲဆိုပြီးကြည့်ရောစတိကအပေါ်ကိုမော့ကြည့်နေချိန်မှာပဲသူ့အရှိမမြန်မာ crafter ကြီးရောက်လာပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မြန်မာ crafter ပြီးတော့မြန်မာ crafter နေပြီးတော့သူစိတ်တူပြီးတော့ဓာတ်နဲ့တစ်ချက်ခုတ်ဖို့ကြိုးစားတယ်ခင်ဗျအဲ့မှာသူတစ်ချက်ပဲခုတ်မိရောအဲ့ချိန်မှာအနောက်ကနေ NVIDIA လာပြီးတော့ဖိန်ခုတ်ပြီးမိချစ်လေတည်းမီးလောင်ပြီးတော့ရေကန်ထဲကိုပြင်ဆင်သွားပါတယ်ခင်ဗျအဲ့ချိန်မှာပဲ Steve ရဲ့ skin ဟာပြောင်းလဲသွားပါတယ်ဘယ်လိုပြောင်းလဲသွားလဲဆိုရင်တော့ဖြင့်သူ့ရဲ့မျက်လုံးဖြူလာတယ်ညဒါပဲပြောင်းလဲသွားတယ်တကယ်သူ့ရဲ့နာမည်က Hero Blind လို့ခေါ်တယ်အဲ့ဒါကို NVL နဲ့ Yamaha Crafter တို့ကနေပြီးတော့မကြိုက်ဘူးဆိုပြီးတော့ Hero Blind လို့နာမည်ပြန်ပြောင်းလိုက်တယ်ပြီးတော့ Hero Blind ဟာ label ပြန်တက်သွားပြီအဲ့မှာ NVL ကကြောက်ရွံ့ဝေးသည် အဲ့ချိန်မှာပဲ Steve မဟုတ်ပါဘူး Hero Blind ကနေပြီးတော့သူလည်းသူ့ရဲ့အုံနာကိုသူကိုယ်တိုင် control လို့မရတော့ဘူးပေါ့နော်သူ့လက်တွေကလည်းသူ့အလိုလိုလှုပ်နေတယ်အဲ့တော့သူကနေပြီးတော့သူတို့ရဲ့အိမ်ကိုသွားမြင်မိလိုက်တယ်ဗျ။အော်ဟိုနာကဘာအိမ်လေးလဲ။ငါအဲ့အိမ်ကိုဖျက်ရမယ်။ဆိုပြီးတော့အဲ့အိမ်စီသွားတယ်။အဲ့မှာ Hero Brand ကလည်းဒီအိမ်ကိုလည်းယောက်ရော။သူ့ရဲ့စိတ်ထဲမှာတော့ဒီအိမ်ကဘသူ့အိမ်ပါလဲ။အိမ်ကရုပ်ဆိုးလိုက်တာ။ဆိုပြီးတော့ TNT နဲ့ကောက်ဖောက်လိုက်ခင်ဗျာ။ Wow ကင်မရာမန်ပါလွတ်ထွက်သွားတယ်။အဲ့ချိန်မှာပဲ Alex ကဘေးနားနေဝင်လာပါတယ် Alex နဲ့ Sati ဟာနှစ်ယောက်စလုံးမျက်နှာချင်းဆိုင်ရင်းခုန်သွားရောမုံမုံခုနတိုင်းပြန်နေခုနတိုင်းပြန်နေလို့ Alex ရဲ့ခုနတိုင်းပြန်နေ Come on so ပြစ်ခတ်ရတော့ Hero Bright ဒါပေမဲ့နောက်ဆုံးတော့ဘာဖြစ်သွားလဲဆိုရင်တော့ဖြင့် Hero Bright ကိုမြင်ပြီးတော့ Alex ကလည်းသူ့ကိုထားသွားရပေါ့နော်ရောက်မြင့်မျက်လုံးရုပ်ဆိုးလိုက်တာဆိုပြီးတော့ထွက်သွားပါတယ်အဲ့တော့ Hero Bright လည်း FA ဖြစ်သွားပါပြီဗျအဲ့နဲ့သူ့ထဲမှာရှိတဲ့စတိရော်လည်းတကယ်စိတ်ဆိုးရောအဲ့မှာကင်မရာမန်ကိုမီးကောက်ချေရောသူ့ရဲ့ဘေးနားမှာရှိတဲ့ဘာလို့လဲဆိုတော့ဖြင့်ခုနကလိုပဲ invisible potion တုံးလိုက်ပါတယ်အဲ့မှာသူ့လည်းကိုပြောက်ရောအဲ့မှာနွားတို့ပြတ်တော့တယ်အဲ့မှာသူကစဉ်းစားတယ်ဒီဘေးနားကရွာမှာစော်လေးတယောက်တော့ရှိမှာပဲဆိုပြီးတော့အဲ့ဘေးနားရွာကိုသွားဖို့ကြိုးစားပါတယ်သူရွာပြင်မှာဒီအယုတ်လေးကိုတွေးလိုက်တယ်အဲ့မှာသူ့ရဲ့ကောင်းထဲမှာစဉ်းစားမိတာကတော့အော်ငါလည်းဒီကောင်းလို့မျက်စိလေးလိုချင်လိုက်လားဆိုပြီးတော့စဉ်းစားမိရောအဲ့မှာပဲ Hero Bright ဟာဖះရှစ်ခိုးပါတော့တယ်သူဖះရှစ်ခိုးတာတော့ဒီလိုရှစ်ခိုးတာပါဖះရေအကျွန်ုပ်ကိုစော်လေးတယောက်ပေးတော်မူပါဖះဆိုပြီးတော့ရှစ်ခိုးတယ်ပေါ့နော်ဒါပေမဲ့ဖះနေပြီးတော့သူ့ကိုကောင်းကင်ကနေဒီလိုပြောလိုက်တယ်ဗျဒီလေးစော်လုံးဝမရဘူးစိတ်ချဒီလေးကိုကြိုက်တဲ့သူဒီကဘာမှာတယောက်မှမရှိတော့ဘူးအဲ့မှာပဲ Hero ရတကယ်ပဲစိတ်တူပြီးတော့ရွာကိုဖောက်ခွဲမယ်ဆိုပြီးတော့စဉ်းစားလိုက်တယ်အဲ့မှာပဲသူ့ဘေးနားမှာရှိတဲ့ရွာရောနန်းတော်ရောအကုန်လုံးကိုဖောက်ခွဲပြစ်လိုက်ပါတယ်ခုနကတော့သူ့ဖောက်တဲ့နောက်ဆုံး TNT ပါအမှတ်သားလေးတစ်ခုပေါ့အဲ့ချိန်မှာပဲ Alexa စတိရအဲ့ရွာကိုဖောက်ခွဲပြီးတော့လူတွေအကုန်လုံးကိုတက်လိုက်တယ်ဆိုတာကြားလိုက်တော့သူ့လည်းတော်တော်လေးကိုအဲ့ဩသွားတယ်အဲ့မှာပဲသူကနေပြီးတော့ဒီကောင်ကတားဆီးမှဖြစ်မယ်မဟုတ်ရင်ဒီကောင်တကဘာလုံးကစော်တွေမရဘူးဆိုပြီးတော့တကဘာလုံးကိုဖြက်ဆီးနေလိမ့်မယ်ဆိုပြီးတော့လုံနေလိမ့်မယ်ဆိုပြီးတော့ကောင်းထဲပေါ်လာတယ် Alexa စိတ်ပြတ်နေတဲ့အချိန်မှာပဲသူ့ဘေးနားမှာ Nikki တယောက်ရောက်လာခဲ့ပါတယ်အဲညီမလေးဘဲပြစ်ခံရတာလားဒါဆိုအကိုနဲ့တွဲမလား Hero Prize Spawner ဆိုတာ Go Block 8ခုနဲ့အလဲမှာ Netherite Block တစ်ခုနဲ့အင်ကုန်းမီမီချစ်တဲ့အကောင်လေးပါအဲ့ဒါတွေဘလို့ရှားမလဲဆိုတာတော့ငါလည်းမပြောပြဘူး MD ဘူးမင်းတို့ကမင်းတို့ရှာကြအဲ့ချိန်မှာပဲမြန်မာခရစ်တာအဲ့ဒါပြောပြီးတခါလေးပျောက်ရောအဲ့မှာပဲသူတို့နှစ်ယောက်နေပြီးတော့ Goal လေးယူမယ်ဆိုပြီးတော့ Mind 2ရရပေါ့နော်ပြီးတော့သူတို့ယူရမယ့် Goal ကအလုံး100လောက်ဆိုတော့လေတနေ့ကုန် Mind 2ရောပြီးတော့တိရှင်ရတဲ့သူတို့အတွက်ကျွန်တော်ပြောပါမယ် Nikki ဆိုတဲ့ဘဲလေးဟာခုနကတည်းကပျက်စီးသွားတယ်ထီလာရွာထဲမှာသူတယောက်ပဲအသက်ရှင်ပြီးတော့ကျန်ခဲ့တယ်ကျန်ရိုက်လို့အလုံးတည်သွားပါပြီဒီလိုမျိုးတဲ့ပဲ Alex နဲ့ Nikki နဲ့တူတူ Mind 2ရာအကြာကြီးမလို့နှစ်ယောက်စလုံးလဲချင်းမိသွားကြတာပေါ့သူတို့ Mind 2နေရာအရန်ကြာတော့မလို့ကျွန်တော်တို့နောက်နေ့ကိုကြော်လိုက်ရအောင်ခင်ဗျနောက်နေ့ရောက်တော့အခါ Go Block 8ခုလည်းရတော့ပါပြီပြီးတော့အလဲမှာ Mossy Cobblestone ရော Redstone Torch ရောရတော့ပါပြီအဲ့ချိန်မှာတော့ Hero Brain ကတော့တကဘာလုံးပတ်ပြီးလူတွေလိုက်တက်နေတော့ပါဒါပေမဲ့သူတို့ Netherite Block လား Netherite Block လားမသိဘူးအဲ့ဒါလည်းမရှိသေးဘူးပေါ့နော်အဲ့ဒါကြောင့်မလို့သူတို့ Nether ထဲကိုသွားမယ်ဆိုပြီးအချင်းချင်းတိုက်ပင်ကြတယ်အဲ့မှာသူတို့နှစ်ယောက်လည်း Nether ထဲရောက်တော့အချင်းချင်းပြောကြရပေါ့နော်ငါတို့ညီမ Crafter ပြောတဲ့အတိုင်းမရလို့ရှိရင် Hero Brain ကိုကိုယ်တိုင်တက်ဖို့လိုလိမ့်မယ်အဲ့တော့ငါတို့ရဲ့ Nether ဓာတ်တွေပါတယ်တာဖို့လိုလိမ့်မယ် Nether တိုင်းအာမာလည်းလိုလိမ့်မယ်အဲ့တော့ငါတို့ထပ်ပြီးတော့ Mind 2ရအောင်အဲ့မှာသူတို့နှစ်ယောက်လည်း Nether ထဲမှာ Fighter လိုပဲ Overworld လိုပုံစံလာဆောက်တယ်ပေါ့နော်ပြီးတော့သူတို့နှစ်ယောက်ကအဲ့ဒါလာဆောက်ပြီးတော့အရန်အောင်ပျော်နေကြပြီပြီးရင်သူတို့ Nether တိုင်းတွေလည်းအများကြီးကိုမိုင်းနိုင်ခဲ့ပြီသူတို့နှစ်ယောက်ကအလွန်ပဲချစ်ချသွားပြီးတော့အချင်းချင်းကိစ္စတွေပါဆွဲကုန်တော့
ကျန်တဲ့အခန်းတွေတော့ကလေးပြောင်းကြည့်ရတာမလို့ကျွန်တော်ဖြတ်လိုက်ပါမယ်အဲ့မှာပဲ Nikki နဲ့ Alexa ခုန Hero Rise ပေါ်တော့ပြန်ရောက်လာပြီပေါ့နော်သူတို့ကအချင်းချင်းပြောကြတယ်ငါတို့ဒီမီးရှစ်လိုက် Hero Brain ကတေတာပြတ်ဖို့က50ရခိုင်လောက်ပဲရှိတယ်တကယ်လို့သူကမတေဘဲနဲ့ငါတို့စီတယ်လီပေါ်လာခဲ့မယ်ဆိုရင်ကိုယ့်ကိုကာဝယ်ဖို့ Netherite Armor တွေဝတ်ရအောင်အဲ့မှာသူတို့ Netherite Armor တွေလည်းဝတ်လို့ပြီးရောကဲမီးချိတ်လိုက်ရအောင်ဆိုပြီးတော့လုပ်တယ်မီးချေချစ်ပြီးတာနဲ့ Hero Brian ကသူ့ရှေ့မှာတန်းရောက်လာရောအဲ့မှာ Hero Brian ကစကားလာပြောသွားတယ်ဒီကောင်ကြီးကိုငင်းနေအဲ့မှာ Nikki နဲ့ Alex နဲ့ကဓာတ်ကြိုက်ပြီး Hero Brian ကိုတက်ဖို့စီစဉ်တယ်ပွဲစပြီဒါပေမဲ့သူတို့တွေမင်းနေရာတစ်ခုကတော့ဒီ world မှာ friendly fire off ထားတယ်အဲ့တော့အချင်းချင်းခုတ်လို့မရဘူးဟေ့ပြီးတော့ Hero Brian က creative mode နဲ့ဖြစ်နေတော့သူတို့ကဘာလုပ်လို့မရဘူးဆိုပြီးတော့နောက်ဆုံးတော့ Hero Brian နဲ့စကားပဲပြောမယ်ဆိုပြီးဆုံးဖြတ်လိုက်တယ်ဒီအချိန်မှာပဲ Hero Brian က state ကိုဘယ်လိုလဲမသိဘူးပြောင်းလိုက်သွားပြီပေါ့နော်အဲ့မှာ state မှာသူ့မှာ netherite sword တခုရှိနေတယ်ဒါပေမဲ့သူကအခုထိ game ကို creative ပဲဗျ Hi bro မင်္ဂလာပါแกอ๋อแม่อ่ะบาโลคนน่ะรองก็ย้ายล่ะเดี๋ยวงาดีกระบอกဖြတ်ซี้มั้ยแม่อ่ะบาโลดีกระบอกဖြတ်ซี้ชินน่ะเออเหรองาแม่ไม่ปล่อยลงไม่เอาเออนี่อ่ะแม้เนี่ยไม่ใส่อูอะคือลอลอเซ่တော့แม้เตผู้ပဲအဲ့လိုနဲ့ပဲ Hero Brian ကစတိကိုပြန်ပြောင်းရောစတိကသူကိုယ်တိုင်သူ့ခန္ဓာကိုယ် control နိုင်တယ်သူကဘာလို့ Nikki နဲ့ Alex ကိုတက်ရလဲတော့ကျွန်တော်လည်းမသိသေးပါဘူးစတိကနေပြီးတော့သူ့နှစ်ယောက်စလုံးတက်လိုက်ပါတယ်ဒီလိုနဲ့ပဲစတိတယောက်တည်းဟာနောက်ဆုံးကျန်လူသားတယောက်ဖြစ်ခဲ့ပါတယ်ဒီကဘာပေါ်မှာလူသားရောတိရစ္ဆာန်ရောလုံးဝမရှိတော့ပါဘူးအေးအဲ့တော့ငါလည်းနောက်ဆုံးကျန်လူသားဖြစ်ပြီဆိုတော့ဒီကဘာကို restart ချမှဖြစ်တော့မယ်ဒီကဘာဟာလူသားတွေလုံးလိုက်တာအများကြီးပျက်စီးပြီးသွားရင်မကောင်းတော့ဘူးဘောလို့ reset ချပြီးတော့ငါကနောက်ဆုံးကျန်လူသားဖြစ်မယ်တိရစ္ဆာန်တွေတော့ရှည်ဦးမယ်ပေါ့အဲ့တော့သွားလိုက်ရအောင်絶対に逃がさんジョバーナには夢がある。ဟုတ်ပြီဆိုတော့ဒီဟာကဘာအသစ်ဖြစ်သွားပြီအဲ့တော့ viewer တွေဘယ်လိုလို့မသိမှာဆိုလို့ကျွန်တော်ကဘာလို့ reset ချရလဲ Alex တို့ဘာလို့ရောဘာလို့တက်ရလဲဆိုတော့ကျွန်တော်ပြောပြမယ်ကဘာဦးဆက်ဆာလာချင်းမှာ RN နဲ့ AIM ဆိုတဲ့လူ2ယောက်ရှိခဲ့တယ်သူတို့2ယောက်ကနေစပြီးတော့လူတွေအများကြီးဖြစ်ပေါ်ခဲ့ပါတယ်ဗျအဲ့လိုနဲ့ပဲသူတို့လူတွေအများကြီးကလူတိုင်းကလူဆိုးတွေဖြစ်နေတော့လေလူတိုင်းမှာမကောင်းတာလုပ်တာသူတို့တခုခုတော့ရှိတယ်အဲ့တော့သူတို့ရဲ့မကောင်းမှုတွေကြောင့်ဒီကဘာကြီးလည်းအများကြီးပျက်စီးသွားခဲ့တယ်ဒီကဘာလည်းစိမ်းလဲဆိုပြီးမနေတော့ဘူးပြောရရင်ဒီကဘာအတွက်လူတွေကအမှိုက်ပဲအဲ့တော့သူတို့တွေကရှင်းထုတ်ဖို့လို့ရှင်းထုတ်တာပါအခုဒီ world မှာတော့ငါတယောက်တည်းပဲကျန်တော့တယ်ပြီးတော့ငါရဲ့ဝန်ငယ်ကဒီခန်းတကူကနေထွက်တော့မယ်ဒီခန်းတကူ player တယောက်ကနေပြီးတော့ထိန်းချုပ်လိုက်တော့မယ်ဒါကတော့ player တယောက်ကမထိန်းချုပ်ခင်မှာမင်းကိုငါရဲ့ story အကုန်လုံးပြောပြတာပဲဖြစ်ပါတယ်အဲ့တော့